ပါလီစွာဒီကနေ့ဧပြီလ12ရက်နေ့နရင်ကျရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေမြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်မှာတကြံကာလာအတွင်းစစ်ကောင်စီကအကြမ်းဖက်ပုံကျဲတိုက်ခိုက်တာတွေလှုံ့ဆော်လာနိုင်လို့လူစုလူဝေးတွေမလုံခြားဖို့အတွက် ULA ကမြစ်တာရက်ခံခဲ့တဲ့သတင်းဘူးတိတော်နဲ့ကြောက်ဖြူမျိုးမှာအရက်သား6ယောက်ကိုစစ်ကောင်စီကဖမ်းဆီးတဲ့သတင်းနဲ့ရခိုင်တပ်တော်ကိုအရခတပ်တော်လို့နာမည်ပြောင်းလဲတာဟာရခိုင်ပြည်အတွင်းမှာမှီတင်းနေထိုင်ကြသူတွေအားလုံးကိုကိုစားပြုလိုတာကြောင့်ဖြစ်တယ်လို့တပ်တော်တာဝန်ရှိသူကပြောဆိုလိုက်တဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စစ်ကောင်စီကအကြမ်းဖက်ပုံကျဲတိုက်ခိုက်တာတွေလှုံ့ဆော်လာနိုင်တာကြောင့်တကြံကာလအတွင်းမှာလူစုလူဝေးတွေမပြုလုပ်ကြဖို့အချက်၃ချက်နဲ့အရခမိဘပြည်သူတွေကိုရခိုင်အမျိုးသားအဖွဲ့ချုပ် ULA ကဧပြီလ17ရက်နေ့ကမြစ်တရက်ခန့်ပန်ကြားထားပါတယ်။အဲ့ဒီအချက်၃ချက်ကတော့လူအများအပြားစီးနှင်းလိုက်ပါလာကြတဲ့ကားတွေနဲ့မြို့ပြဒေသတွေတစ်မျိုးနဲ့တစ်မျိုးတရွာနဲ့တရွာအကြားကားခုံလှစ်ပတ်ပြီးတော့ရေကစားတာလူစုလူဝေးဖြစ်စေတဲ့တကြံမန်းတက်တွေရှိုးပွဲတွေပြုလုပ်တာဖုံးတော်ကြီးကျောင်းတွေမှာလူစုလူဝေးတွေနဲ့ဥပုပ်တီလာဆောက်တည်တာတွေအလူအတန်းပြုလုပ်တာတွေကိုလုံးဝမပြုလုပ်ကြဖို့အတွက်ပြောဆိုထားတာဖြစ်ပါတယ်။စစ်ကောင်စီဟာတိုက်ပွဲနဲ့ဓာတ်ရိုက်မသက်ဆိုင်တဲ့အပြစ်မဲ့ပြည်သူတွေကိုအလစ်ချောင်းကဥတီတိုက်ခိုက်တတ်တဲ့အကျင့်တွေရှိတာကြောင့်တကြံကာလအတွင်းမှာမလိုလားအပ်တဲ့အသက်တွေအစုလိုက်အပြုံလိုက်ထိခိုက်သေးဆုံးတာတွေမဖြစ်စေဖို့အတွက်အခုလိုကြိုတင်ကာကွယ်နိုင်ဖို့မိဘပြည်သူတွေအနေနဲ့ဖော်ပြပါအချက်တွေကိုလိုက်နာဖို့အတွက်ရခိုင်မျိုးသားအဖွဲ့ချုပ်ကမြစ်တာရက်ခံပန်ကြားထားတာဖြစ်ပါတယ်။အခုအချိန်ကာလဟာစည်ရည်ပြင်းထန်နေတဲ့ကာလဖြစ်တာကြောင့်မကြခင်ကြာရောက်မဲ့တကြံကာလမှာမျိုးပြနဲ့ကျေးလက်ဒေသတွေမှာလူစုလူဝေးတွေပြုလုပ်ပြီးတော့ပျော်ပွေးရှင်မွေးတွေမပြုလုပ်ကြဖို့ကိုလည်းပြောဆိုထားတာဖြစ်ပါတယ်။ဝါရင်နိုင်ငံရေးတမဟူဖေတန်းကလည်းတကြံကာလအတွင်းမှာလူစုလူဝေးတွေမလုပ်ဖို့ကိုနရိဇယာသတင်းဌာနကနေတဆင့်ခုလိုပြောဆိုထားပါတယ်ရှင်။တကြံဆိုတာကလည်းနှစ်သက်ရနားမယ်ဆိုရင်တော့ဟုတ်တာပေါ့နော်။ဟောဒါမဲ့တကြံလည်းပြင်ပါပဲ။ဟိုကလူစုလူဝေးချင်းဒီစစ်ကောင်စီတပ်တွေကတော့ပြင်ပါပဲ။အဲ့အရင်တော့ရီရှောင်းတကြံတို့ပါလို့စီးတာပေါ့ဒီနေ့ဆိုရင်လုံရဲတော့မှာမဟုတ်ဘူးအဲလုံဘယ်သူမှလည်းတိုက်ရမှာမဟုတ်ဘူးအဲအဲ့လိုပေါ့တကြံမှုလို့စီးရနာတယ်ဆိုတာမရှိပါဘူးအဲ့လိုတကြံရဲမှာပို့ပြီးတော့တစ်ဖက်အဲညာတိုက်မဲ့လူတွေအတွက်ပို့တောင်အခွင့်အရေးရတတ်တယ်ဒါကြောင့်တကြံမှာပို့ပြီးတော့သူတို့သတိလုံရှုံမှုနဲ့နေကြမှာပါဒီလိုတွေလည်းအဲ့လိုပဲတကြံမှာလူစုလူဝေးမလုပ်ဘူးဟာလားတကြံဘလောက်ပဲတန်ဖိုးထားတယ်ဆိုဆိုဟိုဒါကကိုယ့်အသက်ထက်ပို့ပြီးတော့ဘာမှအရေးမရှိပါဘူးတော်တော်ဒီတကြံတွေကစီကားပို့ဒီနေ့အလားအလာမမြင်ဘူးပေါ့နော်စီးရီကိုမရနိုင်ဘူးဆိုရင်အဲဒါကြောင့်တကြံမှာပြည်သူလူထုပို့ပြီးတော့တောင်မှအရေးရှိရှိနဲ့ရောပါးတွေကိုရှော့ပြီးတော့ကိုစားတော့နေတိုင်းကိုလုံရှင်ရေးအတွက်အဓိကလှုပ်ဆောင်သွားလိမ့်မယ်အဲလိုလည်းဖြစ်စီရှင်တယ်လို့ပဲကျွန်တော်ကပြောပါတယ်ဟုတ်ကဲ့ရခိုင်ပြည်ဘူးတိတောင်နဲ့ကြောက်ဖြူမျိုးတွေကအယက်သား၉ယောက်ကိုစစ်ကောင်စီကဖမ်းဆီးလိုက်တယ်လို့ဒေသခံတွေစီကနေသိရပါတယ်ဘူးတိတောင်မျိုးနဲ့အင်ဂျင်မြိုင်နတ်တလကျေးရွာမှာအမျိုးသမီးတယောက်အပါအဝင်လူ၅ယောက်ကိုစစ်ကောင်စီကဖမ်းဆီးသွားပြီးတဲ့နောက်၃ရက်ကြာတဲ့အထိမိသားစုတွေနဲ့အဆက်အသွယ်မရဘဲပျောက်ဆုံးနေတာဖြစ်ပါတယ်။ဖမ်းဆီးခံရသူတွေဟာစိုင်းနေအထက်ပိုင်းကျေးရွာတွေကဖြစ်ပြီးတော့ဗုဒ္ဓရောင်မျိုးနဲ့အင်ဂျင်ကျေးရွာကိုဈေးဝယ်လာစဉ်အတွင်းမှာဧပြီလ၉ရက်နေ့ညနေပိုင်းကခမရ951တရင်ကတပ်သားတွေဟာရွာကိုဝင်ရောက်လာပြီးဖမ်းဆီးသွားတာဖြစ်တယ်လို့ဗုဒ္ဓရောင်ဒေသခံတယောက်ကနမိဇယသတင်းဌာနကိုပြောပါတယ်။ဒါအပြင်ကြောက်ဖြူမျိုးတွေကလူငယ်၄ယောက်ကိုလည်းကင်းမုံဝင်နေတဲ့စစ်ကောင်စီတပ်သားတွေကဖမ်းဆီးသွားတယ်လို့ဒေသခံတယောက်ကပြောပါရယ်ဖမ်းဆီးခံရသူဟာကလဘာတောင်ကြီးရွာကဖြစ်ပြီးတော့ဧပြီလ17ရက်နေ့မိုးလေး2နာရီလောက်မှာဆိုင်ကယ်နှစီးနဲ့ပြန်လာတဲ့အချိန်စီမော်ရွာအဝင်ဝလမ်းစုံမှာကင်းမုံဝင်နေတဲ့စစ်ကောင်စီတပ်သားတွေကဖမ်းဆီးသွားတာဖြစ်တယ်လို့ကြောက်ဖြူဒေသခံတယောက်ကပြောပါရယ်ဖမ်းဆီးခံရသူကိုဓညဝတီရေတပ်ဌာနရှုံမှာရှုံနောက်ထားတယ်လို့လည်းအဲ့ဒီလူကဆက်ပြောပါရယ်ပြီးခဲ့တဲ့ဧပြီလ6ရက်နေ့ကလည်းစစ်ပီးရှောင်ရကနေပြန်လာတဲ့စင်မော်ရွာကဥဝေတင်အောင်ကိုဒညဝတီရေးတဲ့ဌာနချုပ်ကစစ်ကောင်စီတပ်သားတွေဟာရွာထဲကိုဝင်ရောက်လာကဖမ်းဆီးသွားတာရှိပါတယ်ရခိုင်တပ်တော်ကိုအရခတပ်တော်လို့နာမည်ပြောင်းလဲတာဟာရခိုင်ပြည်အတွင်းမှာမီတင်းနေထိုင်ကြသူတွေအားလုံးကိုကိုစားပြုလိုတာကြောင့်ဖြစ်တယ်လို့အရခတပ်တော် AA ပြောရေးဆိုခွင့်ရှိသူဦးခိုင်သူခါကနမိတ်စရာသတင်းဌာနကိုပြောပါတယ်ရခိုင်တပ်တော်ဆိုတာအာရခပြည်အတွင်းမှာမိတိနေထိုင်ကြတဲ့အာရခပြည်သားတွေအားလုံးကိုကိုစားပြုတဲ့တခုတည်းသောနာမည်ဖြစ်တာကြောင့်အာရခတပ်တော်ဟာအသင်းတော်ဆောင်သောနာမည်ဖြစ်တဲ့အတွက်ကြောင့်အာရခတပ်တော်ဆိုတဲ့နာမည်ကိုပြောင်းလဲခေါ်ဝေါ်လိုက်ရတာဖြစ်တယ်လို့
ဥက္ကိုင်ဒုက္ခကပြောဆိုပါတယ်2024ခုနှစ်ဧပြီလ10ရက်နေ့မှာကြာရောက်တဲ့15နှစ်မြောက်ရခိုင်တပ်တော်နေမှာစီဦးစီးရှုပ်ပူရှုပ်ထုံးမြန်နိုင်ပေးပို့တဲ့တဝန်လာမှာရခိုင်တပ်တော်အစအာရခတပ်တော်လို့ခေါ်ဝေါ်သုံးဆွေးသားတာကိုတွေ့ရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့နော်ရီဇီယာသတင်းဌာနကဆက်သွေးမေးမြန်းတဲ့အခါမှာနာမည်ပြောင်းလိုက်တာဟာဟုတ်မှန်ကြောင်းနဲ့အဓိကရခိုင်ပြည်အတွင်းမှီတင်းနေထိုင်ကြတဲ့ပြည်သူတွေအားလုံးကိုကိုယ်စားပြုလိုတာကြောင့်အာရခတက်တော်ဆိုတဲ့အမည်ကိုသုံးဆွေးရတာဖြစ်တယ်လို့ပြောကြခဲ့တာလည်းဖြစ်ပါတယ်။အာရခဆိုတာရှ िख ိကလေးကရခိုင်ဒေသကိုခေါ်ဝေါ်တဲ့စကားလုံးဖြစ်ပြီးတော့အတိတ်ပဲလေးနဲ့ကရခိုင်ပြည်အတွင်းမှာနေထိုင်ကြသူတွေအားလုံးကိုကိုယ်စားပြုတဲ့စကားလုံးဖြစ်တယ်လို့ဥက္ကိုင်ဒုက္ခကဆက်လက်ပြောဆိုပါတယ်။တက်တော်နာမည်ကိုအာရခတက်တော်လို့အမည်ပြောင်းပြီးတော့တက်တော်မှာတာဝန်ထမ်းဆောင်နေကြတဲ့စစ်တီရော်တွေကိုလည်းအာရခစစ်တီရော်တွေအဖြစ်အမည်ပြောင်းလဲသုံးဆွေးတော့မှာဖြစ်တယ်လို့သိရပါတယ်။အခုပြောင်းလဲလိုက်တဲ့အာရခတက်တော်ကို2009ခုနှစ်ဧပြီလ10ရက်နေ့မှာရခိုင်တက်မတော်နာမည်နဲ့စတင်ဖွဲ့စည်းတည်ထောင်ခဲ့ပြီးတော့2019ခုနှစ်စနေမြောက်နေ့မှာရခိုင်တက်တော်လို့ပြန်လည်ပြောင်းလဲသတ်မှတ်ခဲ့ကအခု2024ခုနှစ်မှာကြာရောက်တဲ့15နှစ်မြောက်ရခိုင်တက်တော်နေ့မှာတော့လူထုကိုကိုစားပြုတဲ့အနေနဲ့အာရခတက်တော်လို့ထပ်မံပြောင်းလဲပြီးသတ်မှတ်လိုက်တာဖြစ်ပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။စစ်ကောင်စီတပ်အာဏာသိမ်းလိုက်တဲ့၃နှစ်ကျော်ကာလအတွင်းမှာနိုင်ငံတော်ဝန်မလုံခြုံမှုတွေ၊စစ်ရေးပဋိပက္ခတွေနဲ့ဆိုးဝါးတဲ့စီးပွားရေးအကျပ်အတည်းတွေကြောင့်မြန်မာနိုင်ငံမှာဆင်းရဲမွေးတင်မှုနှုန်းမြင့်တက်လာပြီးတော့လူလက်တန်းစားအရေးအတွက်90ရာခိုင်နှုန်းအထိသိသိသာသာကျဆင်းလာတယ်လို့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP ကဧပြီလ17ရက်နေ့မှာထုတ်ပြန်ပါတယ်။ဆင်းရဲမွေးတင်မှုနဲ့မြမအိမ်ထောင်စုစီးပွားရေးပျောက်ဆုံးနေသောလူလက်တန်းစားတစ်ခုခေါင်းစဉ်နဲ့အစီရင်ခံစာမှာအခုလိုဖော်ပြလိုက်တာဖြစ်ပါတယ်။လူလက်တန်းစားတွေဟာနိုင်ငံတကာနိုင်ငံစီးပွားရေးကြဆင်းတဲ့အချိန်မှာထိခိုက်မှုနေအောင်တောင်းခံထားပေးပြီးမြန်မြန်ဆန်ဆန်ပြည်လည်နလန်ထူနိုင်ဖို့အတွက်လည်းအလွန်အရေးကြီးတယ်လို့ UNDP ကဆိုပါတယ်။မြန်မာနိုင်ငံမှာရှိနေတဲ့လူလက်တန်းစားအလွှာဟာစစ်ကောင်စီတပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မြန်ဆန်ဆန်ပဲရှော့ချနေပြီးကျန်ရှိနေသေးတဲ့လူလက်တန်းစားတွေဟာလည်းဆင်းရဲမွေးတင်မှုအောက်ကိုရောက်မသွားအောင်ယုံကန့်နေကြရတယ်လို့အစီရင်ခံစာမှာရေးသားထားပါတယ်။စစ်တပ်အာဏာမသိမ်းခင်2019ခုနှစ်ဆင်းရဲမွေးတင်မှု 24.8 ရာခိုင်နှုန်းရှိခဲ့ရာကနေ2023ခုနှစ်မှာတော့ 49.8 ရာခိုင်နှုန်းအထိနှစ်ဆနီးပါးတိုးလာတယ်လို့ဆိုပါတယ်။နောက်ထပ် 25 ရာခိုင်နှုန်းကလည်းစားဝတ်နေရေးအခြေအနေလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ရုံလောက်သာရှိတဲ့အခြေအနေဖြစ်နေတဲ့အတွက်ကြောင့်စုစုပေါင်းမြန်မာလူဦးရေရဲ့86ရာခိုင်နှုန်းလောက်ဟာအလွန်ထိခိုက်လွေတဲ့အခြေအနေကိုရောက်ရှိနေတယ်လို့ UNDP ကပြောဆိုထားပါတယ်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့မြန်မာနိုင်ငံလူသားချင်းစာနာမှုအကူအညီပေးရေးနဲ့ဒေသအုပ်ချုပ်ရေးကိစ္စတွေနဲ့ပတ်သက်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနထိုက်တန်းတာဝန်ရှိသူတချို့ဟာအမျိုးသားညီညွတ်ရေးအစိုးရ NUG ကောင်းဆောင်တွေနဲ့ဆွေးနွေးခဲ့တယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကဧပြီလ17ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့အတိုင်ပင်ခံအမေရိကန်နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးအေဂျင်စီ USA ရဲ့လက်ထောက်အုပ်ချုပ်ရေးမှူးတော်ဟာ NUG ရဲ့ယာယီသမ္မတတူဝါလက်ရှိလနိုင်ငံသားရေးဝန်ကြီးဒေါ်စင်မာအောင်အပါအဝင်တခြားကောင်းဆောင်တွေနဲ့တွေ့ဆုံခဲ့တယ်လို့ဆိုပါတယ်။ဒီတွေ့ဆုံမှုအတွင်မှာမြန်မာနိုင်ငံမှာအလုံးပါဝင်တဲ့အုပ်ချုပ်ရေးအတွက်NUG ရဲ့ကြိုးပမ်းမှုတွေကိုကြိုဆိုကြောင်းအတိုင်ပင်ခံပုဂ္ဂိုလ်ကပြောဆိုခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အကူအညီတွေလိုအပ်နေတဲ့ပြည်သူတွေဟာတန်းနဲ့ရှိနေတဲ့အတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးအပ်နိုင်ရေးနဲ့အရေးကြီးတဲ့ပြည်သူဝန်ဆောင်မှုလုပ်ငန်းတွေလှုပ်ဆောင်နိုင်ဖို့ဒေသတရစီမံခန့်ခွဲရေးစွမ်းရည်တွေတည်ဆောက်ဖို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့အတိုင်ပင်ခံကပြောဆိုခဲ့တယ်လို့ဆိုပါတယ်။မတရားဖန်ဆီးခံထားရသူတွေပြန်လည်လွတ်မြောက်ရေးပဋိပက္ခတွေအဆုံးသတ်ပြီးတော့ဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ရောက်ရှိနိုင်ဖို့အတွက်ဆွေးနွေးခဲ့ကြတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။နော်ရီဇီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရီဇယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narizaya.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီဇယာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်းကြပါစေရှင်။